အားလုံးပဲမင်္ဂလာပါခင်ဗျာဆုံဆုံလင်းလင်းဗီဒီယိုများကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီနေ့တော့ကျွန်တော်တို့အင်မတန်မှစိတ်ဝင်စားဖို့ကောင်းတဲ့အီဂျစ်ကပိရမစ်လှုပ်ဝှက်ချက်တွေအကြောင်းဆုံဆုံလင်းလင်းနဲ့အတူစီးမျောကြည့်အောင်ပါ Asia Magnet Electricity တွေလည်းပါတာမို့လို့အဆုံးထိလိုက်ခဲ့ဖို့လည်းတခါလေးဖိတ်ခေါ်ခြင်းပါတယ်ခင်ဗျာဆိုတော့လူကြီးမင်းတို့အစင်းသစ်ပြစ်ပြီးဆိုရင်ကျွန်တော်တို့စရအောင်ပါနံပါတ်1ပေါ်ကတော့ energy လူတည်များတဲ့ဂီဇာပိရမစ်ကြီးမှာတဘာဝလျက်စစ်တန်လိုက်စွမ်းအင်တွေကိုတူလောင်ထားနိုင်တဲ့အခန်းတွေရှိနေတဲ့အကြောင်းသုတေသီတွေကထုတ်ပြန်ခဲ့ကြပါလိမ့်ဒီမော်လို့ခေါ်တဲ့အဖွဲ့ကနေအဆိုပါလျက်စစ်တန်လိုက်စွမ်းအင်တုံ့ပြန်မှုကိုလေးလာမှုပြုခဲ့တာဖြစ်ပြီးတော့ဂီဇာပိရမစ်မှာစွမ်းအင်တူလောင်ထားနိုင်တာကိုအတည်ပြုနိုင်ခဲ့တာလည်းဖြစ်ပါလိမ့်ဆိုတော့မေးစရာကအဆိုပါပိရမစ်ရဲ့အောက်ခြေမှာဘာကြောင့်စွမ်းအင်တွေကိုတူလောင်ထားနိုင်ရတာပါလိမ့်တချို့ကလည်းဒါဟာဘက်တရီတစ်ခုအဖြစ်ရည်ရွယ်ပြီးတော့တည်ဆောက်ခဲ့တာများလားလို့လည်းသုံးသပ်ထားပါလိမ့်။ဒါမှမဟုတ် UFO တွေပိရမစ်ထိပ်မှရပ်နားပြီးတော့စွမ်းအင်သွင်းတာလည်းဖြစ်နိုင်ပါလိမ့်။ဂျိုသားတွေကဘာကိုစွန့်ခွာသွားတဲ့အချိန်မှာလူတွေလည်းမိမိပျောက်ပျောက်ဖြစ်သွားပြီးတော့ပိရမစ်တွေကိုမြုပ်နှံရနေရာအဖြစ်သုံးလိုက်တာလည်းဖြစ်နိုင်ပါလိမ့်။ဒါကိုသင်ရောဘယ်လိုမြင်ပါသလဲ။ထင်မြင်ချက်တွေကတော့ထုံးစံတိုင်းရှုပ်ထွေးနေစေပါ။နံပါတ်1 Noah's Ark ဒက်စီလို့ခေါ်တဲ့အဆိုပါလိပ်စာကိုစကန်ဖတ်ပြီးတော့ရလာတဲ့အချက်လက်တွေရောက် Nora လို့ခေါ်တဲ့လေကြီးဆိုတာပိရမစ်ဂီဇာကိုရည်ညွှန်းတာဖြစ်နိုင်တယ်လို့တွေးရှိခဲ့ရပါတယ်။သမိုင်းပညာရှင် Matthew Sinson ဆိုသူကတော့ကျမ်းစာထဲမှာပါတဲ့ရည်ကြီးမှုဆိုတာကမ္ဘာနဲ့ဖြစ်ခဲ့တာမဟုတ်ဘဲအရှိလေပိုင်းပဲတက်ရောက်ခဲ့တာဖြစ်နိုင်တယ်လို့ယုံကြည်ထားပါတယ်။အဆိုပါပိရမစ်ကြီးကိုရည်ကြီးရာကနေလွတ်မြောက်ဖို့အတွက်ဖေရိုဘုရင်တွေကအသုံးပြုခဲ့တာလည်းဖြစ်နိုင်ပါတယ်။ဒီလိုနဲ့ Leon Levy Dusty စာလိမ့်မှာပါတဲ့စာရွက်အပိုင်းစာထောင်ချီကိုစကန်ဖတ်လိုက်ရမှာအရင်ကမြင်ရတဲ့စာတွေကိုပါမြင်ရအောင်ဤပညာအသစ်တွေတုံးထားတဲ့အကြောင်းလေးသိကြရပါလိမ့်။နာအဲဆာဗတ်ဆိုတဲ့စကားလုံးအောင်ပါလာပြီးတော့စူဝေးတယ်လို့ဘာသာပြန်နိုင်ခဲ့ပါလိမ့်။ Jerusalem Hebrew Tech တို့ကဒေါက်တာ Alexi Ureski ကတော့ပိရမစ်ပုံစံနေရာမှာစူဝေးတာကိုဆိုလိုတယ်လို့ယုံကြည်ထားပါလိမ့်။မတ်ထရူရဲ့ theory ဒါမှန်ကန်တယ်ဆိုရင်ကျမ်းစာထဲမှာပါတဲ့ရေကြီးမှုကြီးကအီဂျစ်မှာပဲဖြစ်ခဲ့တယ်လို့ယူဆရမှာပါ။ဒါမှမဟုတ်လေရှေးအီဂျစ်တွေကများပိရမစ်ထဲဝင်ပုံးပြီးတော့ရေပြီးရှောင်ခဲ့တာလည်းဖြစ်နိုင်ပါလိမ့်။နံပါတ်3Star Alignment ပိရမစ်တွေကိုကျယ်ရီနဲ့တဒန်းနဲ့ကြအောင်တည်ဆောက်ခဲ့ကြတယ်ဆိုပြီးတော့ယုံကြည်ကြသူတွေလည်းအများကြီးရှိပါတယ်1980မှာသူတေသည့် Robert Vorbeck ကနေဂီဇာပိရမစ်ကြီး3လုံးဟာ Orion ကျယ်စင်စုကကျယ်3လုံးနဲ့တဒန်းနဲ့ကြအောင်တည်ဆောက်ခဲ့တာလို့ယူဆချက်ထုတ်ခဲ့ပါတယ်သူရဲ့စာအုပ်က1995မှာအယောင်ရဆုံးစာအုပ်တောင်ဖြစ်နိုင်ခဲ့ပါတယ်သူရဲ့ theory ကအရန်ကိုလူသိများခဲ့ပေမဲ့အတိအကျမှန်ကန်တာမျိုးတော့မဟုတ်ပါဘူးပိရမစ်၃လုံးဟာမတူညီတဲ့အချိန်ကာလတွေမှာစောက်လုပ်ခဲ့တာဖြစ်ပြီးပထမကအကြီးဆုံးဖြစ်ပါတယ်ဒုတိယကဝေးသွားသလိုအရွယ်ကပိုသေးသွားပြီးတော့တတိယပိရမစ်ကအဝေးဆုံးနဲ့အသေးဆုံးဖြစ်သွားခဲ့ပါတယ်ပိရမစ်တွေကိုကျယ်ရင်နဲ့တန်းနေအောင်စောက်လုပ်တာမဟုတ်သလိုတစ်ခုနဲ့တစ်ခုနေရာခွာပြီးတော့စောက်လုပ်ခဲ့ရုံသာဖြစ်ပါတယ်ပြီးတော့ကျယ်ရီရဲ့နေရာကဇက်တိုက်ပြောင်းလဲနေတာဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း4000ကဂီဇာကောင်းကင်မှာအဲ့ဒီကျယ်ရီကအခုလိုပုံစံရှိနေတော့မှာမဟုတ်ပါဘူးဒါကတော့လုံးဝကိုတေချတဲ့အမှန်တရားဆိုတာတော့တေချပါလိမ့်နံပါတ်4 Egyptian Time Travel ဒီအကြောင်းကတော့ဂျိုသားတွေဟာပိရမစ်ကိုစောက်လုပ်ခဲ့တယ်ဆိုတဲ့သက်သေတချို့လဲထွက်ပေါ်လာတဲ့အကြောင်းဖြစ်ပါလိမ့်ဘာကြောင့်စောက်ခဲ့တာလဲလူတွေကဘာကြောင့်သုံးခွင့်ပေးခဲ့တာလဲဆိုတာကိုတော့ဘယ်သူမှမပြောနိုင်သေးပါဘူး။သူတေသီတွေကတော့အလင်းရဲ့အလင်းကိုအခြေခံပြီးအဲ့ဒီယူဆချက်ကိုထုတ်ပြန်ခဲ့တာပါ။ဂီဇာပိရမစ်ဟာတီနီယာညွန်ကိန်း 29.69458 ဒီဂရီမြောက်ဖက်မှာတည်ရှိနေတာဖြစ်ပြီးအလင်းအလင်းကလည်းတစ်စက္ကန့်ကို 29.69458 မီတာရှိနေတာကြောင့်နံပါတ်တွေကိုက်ညီနေတာဖြစ်ပါတယ်။
အချိန်ကြီးသွားဖို့ဆိုတာအလင်းအလင်းကိုကြော်ဖြတ်မှရမှာမဟုတ်လို့ဂျူသားတွေအနာဂတ်ကရောက်လာပြီးတော့များပိရမစ်တွေကိုစောက်လုပ်ခဲ့တယ်အထောက်ထားခြံခဲ့တယ်လို့ယုံကြည်နေကြတာလည်းဖြစ်နိုင်ပါတယ်နံပါတ်5 Sacred Dogs ဒါကတော့ဂီဇာပိရမစ်ထဲမှာလျှို့ဝှက်တံခါးတွေရှာတွေ့ခဲ့ပြီးတဲ့နောက်ပိုင်းတခြားလျှို့ဝှက်ခန်းတွေစီကိုပါရောက်နိုင်တယ်လို့ယုံကြည်နေတဲ့အကြောင်းလေးပဲဖြစ်ပါတယ်ဒါပေမဲ့အဲ့ဒီတကားကိုတော့ဘယ်သူမှမဖွင့်ဘူးသေးပါဘူးပြီးတော့လေဒီထဲကအခန်းတွေကိုပါရှာမတွေ့ကြသေးတဲ့အစစ်မှပဲရှိပါသေးတယ်ဂူဖူပိရမစ်ဟာဂီဇာကလတ်တိုမှာရှိတဲ့ပိရမစ်၃ခုထဲမှာအကြီးဆုံးနဲ့တက်တန်းအရှိဆုံးဖြစ်ပါတယ်ဒါပေမဲ့အထဲမှာဘယင်မနဲ့ပြတိုက်အခန်းဆိုပြီးတော့အခန်း၃ခန်းပဲရှိနေတာပါဒါပေမဲ့အဲ့ဒီအခန်း၃ခန်းကိုဆက်ထားတဲ့လေဝင်ပေါက်လိုအခန်းချင်းလေးတွေတော့ရှိနေပါတယ်ဘယင်မအခန်းရဲ့တောင်မြောက်နံရံတွေမှာဥမင်တွေတောင်ရှိနေသေးတာပါဒီဥမင်တွေကိုတော့1892မှာ Britain Engineer Wyman Dyson ကနေမတော်တဆရှာတွေ့ခဲ့တာဖြစ်ပါတယ်။ကျောက်တွေရဲ့ကြားကိုဝါယာပါပါလေးထိုးကြည့်လိုက်ရကနေဟောင်းလောင်းပေါက်ဖြစ်နေတာကိုသိရှိခဲ့ရကစတင်ခဲ့ပါလိမ့်။နိုင်ငံကိုဖြိုပြီးဝင်သွားမယ်ဆိုရင်အဆုံးပိတ်နေတဲ့ဥမင်တွေတဲ့ရောက်သွားမှာဖြစ်ပါလိမ့်။လမ်းအဆုံးကနိုင်ငံကိုတော့အခုချိန်ထိဘယ်သူမှမဖြိုချရသေးသလိုလေလဲမလေလာရဲသေးပါဘူး။နံပါတ်6 Isaac Newton and Pyramid Scope Isaac Newton ဆိုတာဒီနေ့ပြောနေတဲ့ Pyramid တွေရဲ့ဇဂဝတ်ကိုအဖြေရှာဖို့ကြိုးစားခဲ့မှုပါလေ Newton ဆိုတာယူဘဗေဒပညာရပ်ကိုအုံမြင့်ချခဲ့သူတယောက်ဖြစ်ပြီးရွေးရှားမှု theory တွေ Dressrosa theory တို့ကိုပါဖော်ထုတ်ခဲ့တဲ့သူလည်းဖြစ်ပါလေသိပ္ပံပညာကိုခင်မီအောင်တွန်းပို့ခဲ့သူလည်းဖြစ်သလို18ရာစုတုန်းကအက်ဂီယက်ဖိုထိုးခြင်းကိုဆွဲလန်းသွားမှုပါလေပြီးတော့လေကျန်းစာထဲမှာကဘာပြက်မဲ့နေ့ကိုကွက်စာနဲ့ထည့်ထားတယ်လို့ယုံကြည်ခဲ့သူလည်းဖြစ်ပါတယ်။အဲဒီနောက်ပိုင်းပိရမစ်တွေရဲ့လျှို့ဝှက်ချက်တွေကိုပါဖော်ထုတ်ဖို့ကြိုးစားခဲ့ပါသေးတယ်။ရှေးအောင်စာပေလေ့လာရေးပညာရှင် Gabriel Hayton ကတော့ Newton ကိုယ်တိုင်ရေးထားတဲ့မှတ်စုတွေကိုလေ့လာပြီး1680မှာပိရမစ်တွေကိုလေ့လာခဲ့ကြောင်းအတည်ပြုခဲ့ပါတယ်။ Newton ဟာပိရမစ်တည်ဆောက်ခဲ့သူတွေသုံးတဲ့အတိုင်းအတာ unit တွေကိုပါဖော်ထုတ်ဖို့ကြိုးစားခဲ့တယ်လို့သိရပါတယ်။သူရဲ့ယုံကြည်ချက်အရတော့အီဂျစ်သားတွေဟာတကမ္ဘာလုံးကိုတောင်တိုင်းတာနိုင်ခဲ့တယ်လို့ယူဆခဲ့တဲ့သူပါ။သူလည်းအီဂျစ်သားတွေရဲ့လျှို့ဝှက်ချက်ကိုဖော်ထုတ်နိုင်မယ်ဆိုရင်သူပါကမ္ဘာကြီးရဲ့ဇက်ဝန်းအကျယ်ကိုပါဖော်ထုတ်နိုင်မယ်လို့ယုံကြည်ခဲ့ပါလေ။ဒါပေမဲ့လည်းတည်သည့်အထိတိုင်မအောင်မြင်သွားခဲ့ပါဘူး။ဒါဒီနေ့ရဲ့စိတ်ဝင်စားဖို့ကောင်းတဲ့ Egypt Pyramid တွေအကြောင်းဆွေးနွေးခြင်းအခမ်းအနားလေးကိုဒီမှာတခန့်ရက်ချင်ပါလေ။စောစောလေးလေးကိုအားပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်လို့ပြောရင်းနဲ့ပဲကျွန်တော်နောက်နေ့မှပြန်တွေ့ကြအောင်ပါခင်ဗျာ။